only move. We are, we are the mob. ရုပ်ရှင်ထုတ်လုပ်ရေးစင်တင်မင်းသမီးတလက်ဖြစ်တဲ့တရုတ်ဆောင်ရင်လက်ဟာပူအပါဝင်သူမိသားစုဝင်တွေရဲ့ကျန်းမာရေးကိစ္စတွေကြောင့်အမှုပညာလုပ်ငန်းတွေခဏနားခဲ့ရပြီးပြည်သက်နယ်လည်းခဏတာဝေးကွာနေခဲ့ရတယ်လို့ပြောပါတယ်။ဘလုံးစုံသားပေါ့တမိသားစုလုံးလုံးဖြစ်သွားတယ်။မင်းကလည်းနှစ်ကိုကကန်ဆာကိုမာဒီနောက်ပိုင်းမှာဟိုအရေးပေါ်တင်လိုက်ရတာပဲဖြစ်သွားတယ်။ဒါပေမဲ့ဟိုဒီကိစ္စတော့ဘူးမမသိလိုက်ဘူးနော်။ချားရဲမှာတိတ်တိတ်လေးဖြစ်သွားတယ်။ဟိုအဲ့ဒီချိန်မှာပဲတပြိုင်နက်ထဲမှာပဲတမိဒီဘက်မှာဟိုချက်ချင်းနေမကောင်းဖြစ်သွားတယ်ပေါ့နော်။ဆယ်ရက်လောက်ဆေးထိုးဆေးတောက်အလုံးကြီးလှုပ်လိုက်ရတယ်။ပြီးတော့အဲ့ဒီချိန်တစ်ချိန်ထဲမှာတမိခုခေရောညမလေးရောအကုန်လုံးဖျားပြီးကူးကုန်တာပေါ့နော်။အလုံးကြီးဖြစ်သွားတဲ့ခါကျနည်းနည်းလေးအားလုံးနဲ့အဆက်အသွယ်ပြတ်သလိုဖြစ်သွားတယ်။လူလည်းနည်းနည်းဟိုအနေအေးသွားတယ်ပေါ့နော်။နှစ်ကိုရအေးသွားဆိုတော့ဒီကိုအေးသွားတော့ဒါပေမဲ့ဒီနောက်ပိုင်းမှာအာနေဟို recovery ပြန်ဖြစ်သွားတဲ့ခါမှာကျပူပြီးတော့ဆက်ကိုထက်ကိုပို့ပြီးဟိုစိတ်ချမ်းသာခွေပို့ရှိလာတယ်ပေါ့နော်။မိသားစုနဲ့ပို့ပြီးတော့အာပျော်ရှင်လာတယ်။မိမိလည်းကျန်းမာရေးအများကြီးပိုကောင်းလာတယ်။ရှင်လက်ကအခုနောက်ပိုင်းမျက်ခြေရုပ်ရှင်ထုတ်လို့ရင်းနဲ့လက်တွဲပြီးဇကားတွေဇက်တိုက်ရိုက်သွားဖို့ရှိနေသလို online series ဇကားတွေကိုပါရိုက်ကူးသွားဖို့ရှိနေပါတယ်။မျက်ခြေရုပ်ရှင်ထုတ်လို့ရင်းရဲ့တိုက်ပိုင်မင်းသမီးတလက်ဖြစ်တဲ့တရုတ်ဆောင်ရင်လက်ကအပြင်ကကမ်းလှမ်းလာမှုတွေအတွက်လည်းကျေးဇူးတင်ကြောင်းအခုလိုပြောပြခဲ့ပါတယ်။ဒီနေ့ရုပ်ရှင်ထုတ်လို့ရင်းနဲ့ရုပ်ရှင်လေးဗီဒီယိုလေးစတက်လိုက်တော့ဖို့ရှိရဲ။ပြီးတော့ဟိုတဲကျဆွဲရုပ်ရှင်ကားကြီးပေါ်မှာဒီဆယ်လာပိုင်းကျလို့ရှိရင်ရုပ်တင်မယ်။အခါကျလို့ရှိရင်လည်းအာပိတ်ကထပ်ပေါ်ညားမယ်ပေါ့နော်။ပြီးရင်ဒီနောက်ပိုင်းမှာလည်း online series နဲ့ပတ်သက်တဲ့စကားရိုက်ဖို့လည်းရှိပါရဲ့။ဟုတ်ပါ Okay မူအောက်ကကလေးတယောက်ပုံစံမျိုးပဲပေါ့နော်။ဟိုတိုက်ပိုင်မင်းသမီးတယောက်ဟိုကိုကိုကလည်းဟိုတကယ်ကလေးတယောက်လိုပဲထင်နေတဲ့အခါကျလူကြီးတွေကလည်းတကယ်ကိုကလေးလိုပဲမြင်တဲ့အခါကျတော့ဟိုဟိုပြီးတော့တိုက်ရဲ Okay မူအောက်မှာလှုပ်လှုပ်နေတဲ့အခါကျတော့လေဟိုလုံခြုံမှုရှိရလို့လည်းခံစားရတယ်။ဒါပေမဲ့ဒီနောက်ပိုင်းမှာကျတော့ဟိုဟိုဟိုစစ်ကုံမောတိုက်ခဲ့ပြီးသူတို့ကစောချီရလို့အပြင်ခန်းနေပြီးတော့တမျိုးလာပြီးတော့ခွင့်ရေးပေးတာရေးစူးစမ်းခွင့်ပေးတာလည်းရှိရပါတော့။အဲဒါကြောင့်လည်းလူမျိုးခွင့်ရေးပေးရတဲ့အတွက်လည်းဒီကျေးဇူးရှင်များအားလုံးကျေးဇူးများတင်ပါတယ်လေ။